ပြည်သူများအားလုံးမင်္ဂလာပါအဆိုတော်အင်ချီရဲ့ချစ်စရာသမီးလေးကိုယနေ့ဩဂတ်လ6ရက်နေ့မနက်မှာမွေးဖွားခဲ့တဲ့လူတီးရပါတယ်တကယ်မွေးဖွားရမယ့်ဂျူဒီကနှစ်ဖြန်ဆွေးမိမဲ့ဗိုက်ထဲမှာတီးဦးတီဖြစ်ခဲ့တာကြောင့်တောက်ကြနေညနေကဆေးရုံရောက်ခဲ့ပြီးအခုမနက်မှာခွဲစိတ်မွေးဖွားခဲ့ကြောင်းလည်းသိရပါတယ် ချင်းမိရင်တမိလေးရဲ့ဖွားတော်ဝါထုက9:12စတုံးမိနစ်မှာ6ပေါင်12အောင်သာရှိတော့တမိလေးအမရာကိုအောင်မြင်စွာမွေးဖွားပေးပါပြီ။မိခင်ရောခလေးပါကျမ်းပါပါတယ်။စိတ်ပူပေးတဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူးတင်ရှိပါတယ်လို့သူရဲ့ဆိုရှယ်မီဒီယာကနေပြင်ပရိသတ်ကိုတီးပေးစကားဆိုခဲ့ပါတယ်။ ကျမသွားမွေးဖွားခဲ့တဲ့မိမိအင်ချီရဲ့ချစ်စရာကောင်းလာတဲ့လူပညာမျိုးဆက်တဲ့တမင်းငယ်လေးရဲ့မွေးကင်းစပုံလေးလေးကိုအခုလိုပြန်လည်ဝင်ပြပေးလိုက်ပါရစေဗျာ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာ။